1 2 3 1 2 3 okay ဘခုနဲ့ခံနေသွားမယ်နော်1 2 3 1 2 3 1 2 3 1 2 come on 1 2 3 1 2 3 love 1 2 3 okay ဒါဆရာတို့ကကြတော့ဒါတော့ဒီအဲ့ဒါကိုဝိသုမစခင်မှာ1 မှတ်သဘောရနဲ့ဆရာတို့ကအဲ့ဒါအရင်ကစားမှအဆင်ပြေမယ်အဲ့တော့ချူတာတို့ထပ်ပိစက်တို့ကစားတဲ့နေ့ဆိုရင်တော့အလေးကိုတဏ္ဍာတစ်ပိုင်းအလေးနဲ့သွားမယ်တိုးဖို့ပဲနဲ့ကျန်တဲ့ဂျားရည်တွေဆိုရင်တော့1 မှတ်ပဲပေါ့ပါပဲ1 minute သဘောပဲလုပ်မယ်ပေါ့နော်အဲ့ဒါသဘောလို့ကြီးအဲ့မှာနောက်တစ်ခုကဘာဆိုဝိလောနဲ့ဝေကိန်း2မျိုးရှိတယ်ကွာဝိလောဝနေတဲ့အမျိုးသမီးအမျိုးသားတွေဆိုလို့ရှိရင်ဒီဆုံရဲဂုတ်ပိုးတွေမှာအစီပုံများနေတယ်လက်မောင်းတွေမှာအစီပုံများနေတယ်အမျိုးသမီးအမျိုးသားတွေဆိုလို့ရှိရင်10လဲရတယ်လို့နောက်တစ်ခုကအလီမတိုးပဲနဲ့အချိန်တိုးပြီးတော့15လဲတိုးလို့ရအရှိလည်းတိုးပြီးတော့ပဲ15အဲ့လိုလဲတိုးလို့ရတယ်ဒါမှမဟုတ်ဆိုင်ကျွန်တော်အလေးတိုးလိုက်မယ်ကျွန်တော်တို့အလေးတိုးလိုက်မယ်ဆိုလို့ရှိရင်10အဲ့လိုလဲသွားလို့ရတယ်ဟုတ်ပြီနော်ဒါပေမဲ့တစ်ခါဝိတ်ကြီးခန္ဓာကိုယ်ပုံမျိုးတိုးတဲ့ဆိုရင်ညီငယ်လေးညီမငယ်လေးဆိုလို့ရှိရင်နော်5 သူကတိုးတော့ဒီပုံမျိုးတိုးတဲ့မှုဖြစ်နေတာမဟုတ်လားတိုးတော့အချိန်မတိုးတော့ဘူးအလေးပဲဥပမာ2.5နဲ့လောက်တယ်ဆိုရင်5 kg 5 kg ရတဲ့ခါတိုးနေတာဆို7.5အဲ့လိုလေးတွေတိုးပြီးတော့ခိုင်းလို့ရတယ်ဒါပေမဲ့ position form မှားတော့လည်းပြန်တယ်ဘာလို့လဲဆိုတော့အလေးကိုပြန် short ပလိုက်မှရဟုတ်ပြီနော်အဲ့တော့ဒါနဲ့ဒီလိစိတ်ဆန်းကိုလုပ်လို့ဝိကြသွားပါတယ်ဇာဆိုတဲ့စကားကိုတော့မသုံးမိသေးနဲ့ကိုယ်တက်တဲ့လူပဲဗလိမ့်ရမှာလေဒီကောင်ဘာလျှောက်ပြောနေရလဲလို့ရှိမှာတော့ဒီလိစိတ်ကလောက်တာရဲ့ဘာလျှောက်မှာလဲဘာလဲအစီစိတ်အချုံငံနဲ့အင်္ဂလိပ်လိုဆိုကယ်လိုရီပေါ့အဲ့လေဟုတ်ပြီနော်ဒီလိစိတ်ကလောက်တာရဲ့လိစိတ်ကတစ်ခုတည်းလို့ရင်တော့ဝိကကျသွားမှာမဟုတ်ဘူးဟုတ်လားဘလို့မမြင်နိုင်ဘူးလေတော့လိစိတ်ကတနေ့2 နာရီ3 နာရီလောက်တော့ကစားတယ်အပြေရောက်တာနဲ့ဟုတ်လားကိုယ်နဲ့မတည့်တဲ့အစီအစိတ်အချုံငံနေစားနေတော့ဘယ်တော့ဇက်ကကောင်းမှာမဟုတ်ဘူးနော်လိစိတ်ကလောက်တာရဲ့အစီစိတ်အချုံငံနေစင်ကျင်တာရဲ့ပေါင်းမှတာလေကိုလိုချင်တဲ့point ကိုမြင်ဆက်ဆန်း body ကိုမြင်ဆက်ဆန်းရောက်ရှိသွားမှာဖြစ်တယ်ဟုတ်တယ်နော်အဲဒါကြောင့်မလို့ဒီမြောက်ပြောရင်လည်းစကားပြောလို့တင်တဲ့အခါမှာလည်းစေနာမေတ္တာစေနာပါလေးနဲ့တည်တည်ချာချာလေးထွန်းပါလို့စနေတဲ့အကြံဉာဏ်လေးပြခြင်းနဲ့စေနာပါဆိုရလဲမိစနစ်ကလည်းမှန်အောင်ပါလေအဓိက technique မိစနစ် position form ကိုအရင်ပေးပါ form မှန်ပြီဆိုမှပဲအလေးကိုပြနည်းနည်းစီ short တိုးပြီးတော့ခိုင်းပါလို့စနေတဲ့အကြံဉာဏ်လေးပြခြင်းပါလေခင်ဗျာ okay